ဖက်ပီးရကဘာလို့ဒီဘက်ဖရစ်နှလုံးကိုစားနိုင်တာလဲပြီးတော့ဝိုက်ပီးရရဲ့ဒီဘက်ဖရစ်ကိုဘယ်လိုယူနိုင်လိုက်တာလဲဖက်ပီးရဖရစ်ဂျူလီရော်ဂျာကအယူကောင်းတုံးလို့ကဘာအိပ်ပဲလဲဖက်ပီးရရဲ့သင်္ဘောနာမည်ကဘာကြောင့်စီပေါ်အော့စီဘက်ဖြစ်နေရတာလဲရော့ဒီစီဘက်နဲ့ရောဘယ်လိုဆက်ဆံမှုတွေရှိလဲဖက်ပီးရဖရစ်ရဲ့တန်တိုက်တနစ်ကပတိန်ကရောဘယ်သူလဲဖက်ပီးရကဘာကြောင့်မအိပ်တာလဲနောက်ထပ်ပါရီဆက်လို့အောင်မလဲဖက်ပီးရနဲ့ပတ်သက်ရင်ဒီမီကုန်းတွေကိုမီးဖူးကြလားနေမီဖူးလို့ပြောရင်တော့လိန်နေတာပဲဖြစ်ပါလိမ့်မယ်ဝမ်ပီစ်တဲမှာဇလန်ဆိုဂျီကရီယာစတင်ချပြခဲ့ပြီးမှအခုချိန်ဒီဘီဟီနီတွေနဲ့ပြင်းနေနေရလို့ဆိုရင်ဖက်ပီးရကရောရှန့်ဒရဂွန်တို့နဲ့အလားတူပါပဲဖက်ပီးရကဇလန်ထဲမှာပေါ်လာတဲ့နဲ့မီကုန်းထုတ်စရာတွေပဲလုပ်ပြလိမ့်ရှိတယ်မင်္ဂလာပါကျွန်တော်ရောစီဝိုင်ပါဒီခေါက်မှာတော့ဖက်ပီးရနဲ့ဆိုင်တဲ့ DU တွေအကြောင်းကိုဆွေးနွေးပြီးတော့မှဖြစ်ပါတယ်ခုချိန်ဒါက DU တွေကိုကျွန်တော်ထုတ်ထားတာမဟုတ်ပါဘူးထုတ်ထားတဲ့နာမည်ကြီးဖြစ်နိုင်ချေရှိတဲ့ DU တွေကိုဆွေးနွေးပြီးတော့မှဖြစ်ပါတယ်ပြောမယ့် DU တွေကိုကျွန်တော်နည်းဘယ်လိုမြင်လဲဘလော့တီဖြစ်နိုင်ရှိလဲဆိုတာကျွန်တော်အမြင်ကိုပြပြပေးသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ကတော့ Black Bear ကဘာကြောင့်ဒီ Wolf တလုံးထပ်ပို့ပြီးစားနိုင်လာလဲဒီမိကုံးက Black Bear ကူရာကူရာနိုမီကိုယူပြကြတဲ့ကမေးလာကြတာပါပြီးတော့ခုချင်းဒီလဲပါဖြေမမသိရသေးဘူးနောက်ကြရင်တော့တီးရမှာပါအဲကြောင့်မတီးရခင်လေးတော့ဒီ Yuri လေးလေးကိုအပြုံနေနဲ့လိုက်ကြည့်ကြတာပေါ့ပထမဆုံးအနေနဲ့မေးရမှာကတကဘာလုံးကဒီ Wolf တလုံးပဲစားလို့ရတယ်လို့ယုံကြည်လက်ခံထားကြတာဖြစ်တယ်ဒါကူမ Black Bear ကဘာလို့နှလုံးစားလို့ရတယ်ဆိုတာတီးတာလဲ Black Bear ကလည်းတခြား Fire ဒီလိုပဲ Fire King ဖြစ်ချင်တဲ့လူပါမျိုးကြော Black Bear တယောက် Fire Locker ထဲမှာဝင်ခင်သူတင်တော့လေလှုပ်ပြီး Plan တီချချခဲ့ပုံပါပဲ Oda ကိုယ်တိုင်ပြောထားသေးတယ်ဖလက်ပီးယားရဲ့ဝါဒနာကလောင်းစစလုပ်တာနဲ့သူတည်တနာလို့ရတာပါအကြေးတူတာဖရိတ်မဖြစ်လာဘူးဆိုရင်သူတည်တနာပညာရှင်ဖြစ်နေပါလိမ့်မယ်ပြောမယ်ဆိုရင်ဖလက်ပီးယားကဘာမှမသိတဲ့လူမဟုတ်ပါဘူးဝမ်ပီဇလန်ထဲမှာဒီဘက်ဖရိုအကြောင်းကိုအတိအကျလို့ဆိုရင်ဖလက်ပီးယားနဲ့ဒေါက်တာဗေကာပန်ပဲဖြစ်မယ်လို့ယုံတယ်ဖလက်ပီးယားရဲ့အစီအစဉ်မှာအဓိကကျတာကတော့ယာမီယာမီနိုမျိုးကိုယူဖို့ပါဘာလို့ဆိုရင်တော့ဒီအတီးကအရန်ဆွမ်းနေတာမျိုးကြောင့်ပဲလို့မထင်ဘူးဘာလို့ဆိုအတီးတလုံးတည်းရဲ့ဆွမ်းကိုလိုချင်ရင်ဒီအတီးသက်ဆွမ်းတာအများကြီးရှိသေးတယ်လေဒူတာကိုတိကျတဲ့အကြောင်းပြချက်တစ်ခုကြောင့်လိုတာပါဘာလို့လဲဆိုတော့တော့နောက်ကျရင်ဆက်ပြောမယ်ဖလက်ပီးယားကဝိုက်ပီးယားဖရိုက်တဲ့ဝင်တော့ကသူ့အတန်းဆန်းတဲ့နေပဲရှိသေးတယ်ဒါကလည်းယာမီယာမီကိုရှာဖို့အတွက်အကောင်ဆုံးနည်းလမ်းပဲလေတယောက်တည်းဥတီယာမရှိပဲရှောက်သွားပြီးရှာနေမယ့်အစားကပ္ပတံမဆုံခရီးတွေထဲကတစ်ခုကိုဝင်လိုက်တယ်နှစ်ပေါင်း20ကျော်ဟန်ဆောင်ဖုံးကွယ်ပြီးနေလာပြီးမှတော့ Commander Test ကသူ့လိုချင်တဲ့အကြီးကိုရတော့တာတည်တော့ Test ကိုတက်ပြီးအကြီးကိုယူပြီးထွက်ပြေးသွားတယ်အခုတော့သူ့ plan ရဲ့အကြီးကကြားတဲ့အစိတ်ပိုင်းကိုရတော့ပြီဒီနေရာမှာယာမီယာမီနိုမီအကြောင်းကိုပြောချင်သေးတယ်ယာမီယာမီကထူးဆန်းတဲ့အကြီးလိုဇက်လန်တစ်လျှောက်ခဏခဏအပြောခံရတယ်လူကီယာ Type ပတ်သက်တောင်ထူးဆန်းနေပါတယ်လူကြီးရဲ့ type b refresh ကိုစားလိုက်တဲ့သူက element တွေဖြစ်ပြောင်းနိုင်တာပါ element မှာတော့ရေခဲတဲချော်ရီတို့လိုထီးသွေးလို့ရတဲ့အဆိုင်ခဲနဲ့အလင်းလက်စစ်တို့လိုစွိုင်းအင်ဆိုပြီးမှသူကနှမျိုးပြန်ခွဲထားတယ်ဒါပေမဲ့အမောင်ထူကတော့နှမျိုးစလုံးမှမပါပါဘူးယာမီယာမီအတီးကိုစားတဲ့လူကအမောင်ထူကိုထိန်းချင်းလို့ရတယ်ဖန်တီလို့ရတယ်ပြောမယ်ဆိုရင်အမောင်လူသားဖြစ်သွားတယ်ပေါ့အဲ့ဒါပြင်ထီးချက်ပြောပုံအရအမောင်ထူဆိုတာဆွဲရပဲသူနာကအရာအလုံးကိုစုပ်ယူနိုင်တယ်အလင်းကတော့မလုပ်ဘူးတဲ့ဒါတော့ isn't black bear ခြားတော့ကအထင်ရှားမြင်နိုင်မှာပါနောက်ထပ်ယာမီယာမီရဲ့အထူးဆန်းဆုံးအချက်ကတော့ဒီ refresh ability တွေကိုလုံးဝတုံးမြအောင်လုပ်လို့ရတာပါတကယ်ကျတော့လူကီယာဆိုရာငကူအစွမ်းကလွယ်လို့ဘာမှမရှိရဘူးလေ flame flame fruit ဆိုရင်မီးဖြစ်ပြောင်းလို့ရမယ်မီးထုတ်လို့ရမယ် magma magma fruit ဆိုရင်ချော်ရည်ဖြစ်ပြောင်းလို့ရမယ်ချော်ရည်ထုတ်လို့ရမယ်ဒီလောက်ပဲ darkness fruit ကတော့တခြားဘယ်လူကီယာနဲ့မှမတူဘူးသူမှာထပ်ပေါင်းစွမ်းအင်တစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ဒီအသီးကိုစားလိုက်တဲ့လူကသူ့လက်နဲ့ deep fruit user ကိုထိလိုက်မယ်ဆိုရင်ဒီ deep fruit user ကသူ့ရဲ့ deep fruit စွမ်းကိုလုံးဝတုံးလို့မရတော့ဘူးဒါက sea stone တို့ပင်လယ်ရေတို့နဲ့ဆင်တယ်လို့ထင်ရစေတယ်ဒါပေမဲ့မတူပါဘူးအဲ့လိုလဲဆိုရင် sea stone ပင်လယ်ရေတို့က deep fruit user ကိုအားပေးနေစေတာပါတင်ရောက်ဆုံးမှာဆိုရင်တော့ all on pack မှာ luffy ကရေထဲနစ်နေတာလောက်မှသူ့ရဲ့ခေါင်းကိုရေပေါ်ဆွဲတင်ထားလို့ရပါတယ်သူ့ရဲ့ rubber အစွမ်းတတိယမပြောက်သွားဘူးအားပေးရော့စီတာအပြောက်တော့မှ black bear ရဲ့ luffy ကိုကင်ပြီးရိုက်ချလိုက်တော့က luffy ရဲ့ rubber တတိမရှိတော့လို့တွေးတွေပါထွက်ကုန်တော့ကိုတွေ့ရတယ်အဲ့ဒါပြင် black bear နဲ့ ace ချတော့က black bear က ace ကိုကင်လိုက်တဲ့ခါမှာ ace ဟာဒုက္ခနာကိုမြည်ဖြစ်ပြောင်းလို့မရတော့ဘူးယာမီယာမီကဒီ favorite user တွေအတွက်တော့အိမ်မဆိုးပဲလို့ပြောလို့ရတယ် black bear တယောက်ယာမီယာမီရဲ့ဒီအစွမ်းကိုတီးပြီးမှလိုချင်တာလည်းဖြစ်နိုင်တယ်လူတုတင်နေတာလုံနေတော့ဟိုဒီဒီကဒီလိုလုပ်လို့ရရင် theory ကဆိုရင်က deep fruit တွေပြန်စားလို့ရတယ်ဆိုပြီးမချက်ချလိုက်တာလည်းဖြစ်နိုင်တယ်ပုံမဆောင်လူတယောက်က deep fruit နှလုံးစားလိုက်ရင်သူ့ကြက်တလုံးကိုအစားပြီးမှအစားနာမကြအောင်ပောက်ကွေတော့မှဖြစ်တယ်ဒါပေမဲ့အမောင်လူသားဖြစ်သွားတာ deep fruit အစမ်းပြောက်သွားအောင်လုပ်လို့ရတာကြောင့် deep fruit နှလုံးစားရင်ဖြစ်လာမဲ့ဇိုးကျိုးကိုကြော်လာသွားနိုင်တယ်လည်းဖြစ်နိုင်တယ်နောက်တစ်ရှိတဲ့ theory ကတော့ black bear မှာဇိုးဟန်အတီးတစ်ခုရှိနေတာဆိုတာပါပဲနာမည်အကြီးဆုံးကတော့ mythical ဇိုးဟန်ဖြစ်မဲ့ octopus fruit model kraken ပေါ့ရေပွဲကမှ fishman island ကိုတွားတော့ကတွေ့ခဲ့ရတဲ့ရေပွဲအကြီးစားမျိုးပေါ့အဲ့လိုလဲဆိုတော့ရေပွဲတွေကနှလုံးသုံးခုရှိတယ်အခေ deep fruit ability ဒါနှလုံးနဲ့ဆိုင်နေမယ်ဆိုရင်ဒီ theory ကဖြစ်နိုင်ချေရှိနှလုံးဆိုတာလူတွေရဲ့အချက်အချာကြဆုံးနေရပဲလေနောက်ပြီး Thanks Kid အပြီးမှာ Black Bear ရဲ့ပုံစံက Fairy of the Caribbean ထဲက Kraken ပုံစံဘဲကြီးနဲ့တော်တော်သွားစင်တယ်သူရဲ့မုတ်စိတ်မွေးကရေပွဲလက်နဲ့တူရတာကအစပေါ့ပြီးတော့ Black Bear Fairy ရဲ့ Jolly Roger မှာအယူက6ခုရှိနေတယ်ဘဲကောင်မှာ6ခုရှိသေးတယ်ထင်လဲဟုတ်ပါတယ်ရေပွဲပါပဲရေပွဲတွေကရုပ်ဖြတ်တဲ့နေရာမှာလည်းတော်ကောင်းကြတယ်
ဒီနေရာမှာ20ကျော်ဟန်ဆောင်ရုပ်ဖြတ်လာတဲ့ Black Bear နဲ့လည်းတူနေပြန်တယ်။ဒါပေမဲ့ DDU တွေမှာကျွန်တော်တဘောမကျတဲ့ Half Out ခုရှိနေတယ်။မမိကြသေးလားတော့မသိဘူး။ Black Bear Pirate တွေ White Bear ရဲ့ Defrag ကိုယူခဏီအဝတ်နဲ့အုပ်လိုက်တဲ့အခါ Shu Yu ကတန်တရားမျက်လုံးနဲ့တရားကြီးလို့ဖြစ်ပါစေလို့မျှော်လင့်တယ်။မဟုတ်ရင်တော့အဖွဲ့ကွဲကြတာပေါ့ဆိုပြီးပြောခဲ့တယ်။အကယ်၍ Black Bear ကခရီကန်ဒီကိုစားထားတယ်ဆိုရင်ဘယ်သူမှ Black Bear ကိုတန်တရားဝင်မှာမဟုတ်ဘူး။ဘာလို့ဆိုရင် Black Bear မှာ Zowan ရော Loki ရောနှစ်မျိုးလောက်ရှိနေပြီလေ။နောက်တစ်လုံးစားဖို့ဘယ်သူမှတန်တရားဝင်နေမှာမဟုတ်ဘူး။ပြောမယ်ဆိုရင် Tish ကလည်းအခုမှသူ DDU တွေကိုလာဆန်းတဲ့သဘောဖြစ်နိုင်တယ်။ဒီကအောင်မြင်မလားမအောင်မြင်ဘူးလားဆိုတာချစ်တောင်မှမတိချဘူးတချို့လူတွေပြောတာကြတော့လေအဝတ်မဲနဲ့အုပ်ထားတာကအမောင်ထဲမှာဆိုရင်သူရဲ့အတီးကတရားရခိုင်နှုံအလုပ်လုပ်တယ်လို့ပြောတယ်အဲ့လိုမှ white bear ရဲ့ခန္ဓာကိုယ်တွေကဒီကိုစုပ်ယူနိုင်တာပေါ့ပြောချင်တာဒါပေမဲ့ကျွန်တော်ထင်တော့ဒီဝုယုံက order ကဒီဟာကြီးကိုဘေဟီနီဆန်ဆန်ထားခြင်းလို့ဖြစ်နိုင်တယ်ဒီ UI တွေကတကယ့်ကိုအများကြီးမှအများကြီးပါပဲဒီ yummy yummy fruit ရဲ့အစွမ်းထဲ black bear ကသူ့ရဲ့အမွာညီကိုနေရာကိုထည့်ထားတာတွေရောအစုံမှအစုံပဲနောက်တစ်ဖြစ်နိုင်ဆုံးကတော့ white bear ရဲ့တည်ွားတဲ့အခါ black bear က white bear နာမှာအတီးတွေထထားတာပါပဲ။ဖန်ခေးဆက်မှာတွေ့တော့ကလို့ပေါ့။ developer user တွေဝါတဲ့ခါအဲ့ user ရဲ့ developer ကနေနာမှာရှိတဲ့အတီးမှာလာပြီးမှဝင်စားတယ်။အဲ့ဒါကို TFT ကအတီးတွေယူလာပြီး white bear မှာလာချလိုက်တယ်။အဲ့မှာ white bear တွေဝါတဲ့ခါမှာအတီးတစ်လုံးက kura kura nomi ဖြစ်ပြောင်းသွားတယ်။အဲ့ဒါကို black bear ကစားလိုက်မယ်။အဲ့ဒါကိုမှ yummy yummy nomi ကနောက်ထပ်တစ်လုံးစားလို့ရအောင်ကူညီပေးလိုက်တယ်။တီးရဲ့အတိုင်းဒီလို DU တွေအများကြီးကမှ order က surprise ဆိုပြီးဘယ်သူမှမထင်ထားတာတွေလုပ်ပြနိုင်တာကြောင့် order ဘာလို့ပြမလဲဆိုတာစောင့်ကြည့်ကြတာပေါ့နောက်ထပ်မျိုးကတော့ Black Bear နဲ့ Rock DC Bag ဘယ်လိုဆက်သွယ်မှုရှိလဲ Rock DC Bag ကဘယ်သူလဲဆိုတော့တိမယ်တင်တယ်တချင်ကနာမည်ကြီး Rock Pirate ကိုဦးဆောင်ခဲ့တဲ့ Captain ပေါ့ဒါပေမဲ့သူရဲ့မျက်နှာကအရေးကလွယ်ပြီးဘာမှမတီးရဘူးအဲအရေးတောင်မှသူ့အရေးအစ်စ်လို့ယုံလို့မရဘူးဘာလို့ဆို order ကအရေးတွေဆွဲပြပြီးတကယ် character ကိုကြလုံးဝမတူတာတွေလုပ်ပြဖို့ပြီလေ။ Yongko တွေစားမိတ်ဆက်တုံးက Big Mom Kaido ရဲ့ယုံနဲ့အခုရုပ်ကိုကြည့်ပြီးတော့ Green Pooh ကိုစားတွေ့တုံးကအရေးနဲ့အခုရုပ်ကိုကြည့်လိုက်။ဘာဆိုဘာမှမတူတာပါ။ဒါဆိုဒီလိုဘာဆိုဘာမှမတိရသေးတဲ့လူက Black Bear နဲ့ဘာလို့ဆက်ဆက်နေတာလဲလို့ပြောရမယ်ဆိုရင်တိထားရတဲ့အချက်တချို့က Black Bear နဲ့အတော်လေးဆက်တယ်မရှိနေလို့ပါ။နောက်တစ်ခုကတော့ Rock DC Bag ရဲ့နာမည်က Black Bear Timbo ရဲ့နာမည်မှာပါနေလို့ပါ။ Black Bear Timbo ရဲ့နာမည်က Zebra of Sea Bag ပါ။ဒီလိုပြောလိုက်လို့နာမည်ကြီး Pirate ရဲ့နာမည်က Black Bear Timbo မှာနာမည်မှာပါလာပါထူးဆန်းလို့လည်းလို့ပြောစရာရှိတယ်။ဒါပေမဲ့ပြောစရာရှိတာက Rock DC Bag ဆိုတာ Roger, Pipe Bear, Big Mom, Kaido တို့လိုတစ်ကဘာလုံးမှကြော်ကြားနေတဲ့နာမည်မဟုတ်ဘူး။ Sengoku ရဲ့ပြောပုံအရ Rock ကိုမှတ်မိတဲ့လူဆိုလို့သူတို့ generation ကရည်သက်တာတချို့ပဲရှိတယ်လို့ပြောတယ်။အဲ့လိုရှိရဲ့လူတချို့ထဲမှာတော့အများစုက Rock လို့ပဲတည်တာ။နောက်က D Z Bag ဆိုတာမတည်ကြဘူး။ဒီလိုလေးဝဆန်းကျင်မှုတွေနဲ့ပြည့်နေတဲ့လူရဲ့နာမည်ကို Black Bear ကဘယ်လိုတည်တာလဲ။ပြီးတော့တည်ပြီးမှသူနဲ့တင်ပေါ်နာမည်ကိုလည်းဘာလို့ပေးထားတာလဲ။ဒါတော့တတ်ဆိုင်မှုဖြစ်မယ်လို့မထင်ဘူး။နောက်တစ်ချက်က Black Bear Pirate တွေအခုစကန်ချနေတဲ့ Pirate Island ကို Hachino Zoo ဆိုတာတချင်က Rock Pirate တွေစကန်ချခဲ့တဲ့နေရာပါ။ Luffy နဲ့ Black Bear တို့စင်တူရာကိုပြီးခဲ့တဲ့ဗီဒီယိုမှာလည်းပြောပြခဲ့ပြီးပြီ။ဒါကြောင့်မို့ Luffy ကိုလည်း Roger, Shanko ကဒီလိုဖြစ်လာဖို့အတွက်တွန်းအားတစ်ခုပေးနေတယ်လို့ Black Bear ကိုလည်းခုအချိန်နဲ့ဒီရောက်လာဖို့ Ross ကတွန်းအားပေးနေတယ်ဆိုရင်ထူးဆန်းမယ်မထင်ဘူး။ Black Bear က Ross ရဲ့တားတော်ဖြစ်နိုင်နေတယ်။ဘာလို့ဆိုရင် Black Bear ရဲ့အသက်က40ဖြစ်ပြီး Ross တည်ွားတယ်လို့ပြောကြတဲ့ God Valley Incident ကလည်းလုံခဲ့တဲ့38နှစ်ကဖြစ်ခဲ့တာဒါပေမဲ့တခုတိထားရမှာက Rocks DC Bag တွေွားပဲဆိုပြီးမှဘယ်မှာမှအတီမပြူရသေးပါဘူးတွေွားတယ်လို့အများကယူဆကြတာပါ Roger ရဲ့ Image Center ကို Luffy ကဆက်ခံထားတယ်လို့ Roger ရဲ့အကြီးအမားဆုံးယန်သူ Rocks ရဲ့ Image ကို Luffy ရဲ့အကြီးအမားဆုံးပြန်ပက် Black Bear ကခံယူထားတယ်ဆိုရင်တော်တော်လေးဖြစ်နိုင်တယ်လို့ဆိုရင်တော့ Black Bear က Rocks လို့ကဘာကြီးကိုအုပ်ဆိုးချင်တယ်လို့ပြောလို့ရတယ်ဒါကြောင့်ဖြစ်နိုင်ခြေ၃ခုရှိလာတယ် Black Bear က Rocks ရဲ့သားဖြစ်နေတာ Rocks က Black Bear ရဲ့ Role Model ဖြစ်နေတာပြပြက rock ကိုတိုင်းဖြစ်နေတာပဲနောက်ဆုံးတစ်ခုကတော့ DU တွေထုတ်ကြအမိမဲ့ဖြစ်နိုင်ခြင်းလေလို့မပြောတော့ပါဘူးအခုလို inherited wheel တွေနဲ့ပြည်နေတဲ့ one piece ကဘာကြီးထဲမှာ main villain တယောက်က inherited wheel ရှိမနေဘူးဆိုတာဖြစ်နိုင်ခြင်းအတော်နဲ့တယ်ဒါကြောင့်မို့ Black Bear ကဒီစုံတယောက်ရဲ့အိမ်မက်ကိုဆက်ခံထားတယ်ဆိုရင်အဲဒီစုံတယောက်က rock DC ပဲဖြစ်နိုင်ပါတယ်နောက်ဆုံးတစ်ခုကတော့ Black Bear Pirate ရဲ့ 10th Titanic Captain မှာ Black Bear Pirate မှာ commander 10ယောက်ရှိတယ်တယောက်စီကတင်ဘောတစ်ခုစီကိုဦးဆောင်တယ် Black Bear Pirate မှာ division commander ရှိတယ်လို့ပေါ့ဗျာဒါပေမဲ့တစ်ခုရှိတာ Marine Four မှာ Black Bear Pirate ကိုတွေ့ခဲ့တော့က Black Bear မှာ commander 9ယောက်ပဲရှိတယ်ဆိုလိုတာကနောက်ဆုံးတယောက်ကျန်နေတယ်ဒီလူကဘယ်သူလဲဆိုတော့မသိရသေးဘူးဒါကြောင့်ဒီနောက်ဆုံးတယောက်ဖြစ်နိုင်ချေရှိတဲ့လူတွေကိုပြောပြသွားပြီးမယ်နောက်ဆုံးတယောက်ကတော့အာဥကီဂျီပါဟုတ်ပါတယ် Former Admiral အာဥကီဂျီပါဘာလို့ပြောရလဲဆိုရင်တော့ Disneyland ထဲမှာကိုအာဥကီဂျီက Black Bear နဲ့အလုပ်တွေလုပ်နေရဆိုပြီးပြောထားလို့ပါ Black Bear လောက်အောင်မှာအပွဲဝင်နေတဲ့အလုပ်လုပ်တာလားဒါမှမဟုတ်ယာယီလက်တွေလုပ်တာလားဒါတွေကတော့မသိရသေးဘူးကျွန်တော်ထင်ကိုပြောရမယ်ဆိုရင်တော့ယာယီလက်တွေလုပ်တာဒါမှမဟုတ် Black Bear လောက်အောက်ထဲဝင်ပြီးမှတချို့ဝင်လို့နေတာမျိုးဖြစ်နိုင်ပါတယ်။နောက်ပြီးလူပြောများတာကအာဥကီဂျီကကိုပြီးဟဲလ်မက်ပေါ်ထရိတ်တူပါတဲ့ SWAT အဖွဲ့ထဲမှာပါတယ်ဆိုတာပါ။ SWAT ဆိုတာကတော့ရေတရဲလေးဝက်ဖွဲ့ပြီးသူတို့ကမလုပ်ချင်တာလဲသူတို့ရေချက်ကပါလဲဆိုတော့ကိုတော့မတိရသေးပါဘူး။ဘာဖြစ်ဖြစ်ပေါ့ပါ။အာဥကီဂျီကပလက်ပြဲလောက်အောင်မှာတကယ်ကြီးဝင်လို့နေတယ်ဆိုတာအာဥကီဂျီ character နဲ့မလိုက်လောက်ဘူး။နောက်တစ်ယောက်ကတော့ Watch Generation ကဇလန်ထဲမှာပါဖို့ကြံနေတဲ့နောက်ဆုံးတစ်ယောက် Red Monk Uroch ပါ။ Uroch က Watch Generation တွေကိုရန်ကိုလောက်အောက်ထဲမှာအလုပ်လုပ်ခိုင်းတာကိုမြင်ပြီးပြီး Beji, Hawking, Apu, Fredo ကိုလည်း Big Mom ကိုင်ဒူရိုလောက်အောက်ထဲမှာထားခဲ့တယ်။ဒါကြောင့်နောက်ဆုံးကျန်တဲ့ Uroch က Black Bear လောက်အောက်ထဲရောက်နေရင်ထူးဆန်းလို့တော့မထင်ဘူး။ခွန်အား Odi ကထားတဲ့ Black Bear အတွက်လည်း Uroch ကအချင်းတော့မဟုတ်ဘူး။ဘာလို့ဆိုရင် Uroch ကတော်တော်လန့်ချီကိုတွားပြီး Switch Commander ဖြစ်တဲ့
Charlotte Snake ကိုတွားတွယ်ခဲ့တယ်လေ။ Urosh ရဲ့ Devil Fruit နာမည်အတီးတကြောက်ကိုမသိရသေးပေမဲ့ Paramecia Type ဖြစ်ပြီးဘာလို့ပေးရလဲဆိုရင်တော့ Urosh ကသူခံလိုက်ရတဲ့ damage ကိုသူရဲ့ခွန်အားဖြင့်ပြောင်းတာပါ။ပြောမယ်ဆိုရင် damage ခံရလေပုံပြီးမှ strong လာလေပေါ့။ damage နည်းနည်းခံရရင်နည်းနည်း strong မယ်။များခံရရင်များ strong လာမယ်။ဒီတိုင်းဆိုရင် Urosh ကိုတစ်ချက်တည်းနဲ့အမောက်မတိတ်နိုင်ရင်ကိုကိုယ်တိုင်ပြန်ခံရမယ့်တပုံမျိုးမှရှိတယ်။ Uda အနေနဲ့နောက်ဆုံး General Watch Generation ကိုဇက်လန်ထဲအကြီးပါပါထဲချင်နေဆိုရင်ဒီနည်းကအဆင်ပြေဆုံးဖြစ်လိမ့်မယ်။ဒါမှမဟုတ်ရင်လည်း Uda က Urosh အတွက်အစီအစဉ်နဲ့ရှိပြီးရင်လည်းရှိနေမှာပေါ့။ဒီနောက်ဆုံး Channel နောက်ဆုံး Titanic Captain ကကျွန်တော်တို့မြင်ဖူးတဲ့ character လည်းဖြစ်နိုင်တယ်လို့မြင်ဖူးပြီးဘယ်သူမှမထင်ထားတဲ့ character မျိုးလည်းဖြစ်နိုင်တယ်။ Uda ဘာလို့မလဲဆောင်ကြည့်ကြတာပေါ့။ Black Bear ကဇက်လန်တစ်ခုလုံးမှာညံနေညံနေအများဆုံးလူလို့ပြောလို့ရတယ်။ဟိုးစားကနေဆုံးထိကိုအစီအစဉ်နဲ့ချပြီးမှအလုပ်လုပ်တာမလို့နောက်ထပ်သူ့ခြေလန်းကဘာဖြစ်မလဲ။ပါသူစနေလို့ပြောဦးမှာလဲချီမီတာမေကုန်းတွေကိုရောဟူရာကပဲအချင်းဖြည့်ရှင်ပေးမှာလဲဒီဖြေကိုတရားပေါ်မဆောင်နိုင်တော့ဘူးနောက်ပြီးထပ်ပြောချင်တာရှိသေးတယ်ဒီဒီယူတွေကကျွန်တော်ကိုယ်တိုင်ထုတ်ထားတာမဟုတ်ပါဘူးဖြစ်နေကြီးရဲ့ဒီယူတွေကိုစူပြီးဆွေးနွေးပေးတော့ရုံပဲဖြစ်တယ်မင်းပြောတာကဘာဖြစ်တယ်ညာဖြစ်တယ်ဆိုပြီးလောင်နေကြပါနဲ့ဟူရာကသူလို့ချင်ရင်ပါမစို့ဖြစ်တယ်မလို့ဘာလို့မလဲဆိုတာစောင့်ကြည့်ကြတာပေါ့နောက်ထပ်ဘယ်သူဒီယူတွေကိုတွေ့ချင်တယ်လဲဆိုတာပြောခဲ့ကြပါဦးသူဖြစ်ဖြစ်နိုင်ချေ final villain တွေကိုလည်းဆွေးနွေးတော့ဖို့ရှိပါတယ်ကျေးဇူးတင်ပါတယ်ကျွန်တော် channel ကိုလည်း like and subscribe လုပ်ခဲ့ပေးပါဦး